ကျမတို့မြန်မာအမျိုးသမီးတွေဟာဆိုပြတဲ့အသားရည်အတွက်သဘာဝတရားကိုပဲယုံကြည်အားထားခဲ့ကြပါတယ်။အမန်နိုညာလေးအစီကအရေးအကြောင်းတွေနဲ့အိတ်တွေကိုဖယ်ရှားပြီးအသားရည်ဆိုပြလှပဖို့ပြုလုပ်ပေးပါလိမ့်မယ်။ဇူလိုင်လ19ရက်နေ့အာဇာနည်နေ့မှာဘူဂျုံအစံရုပ်ပုံပါ900ရန်ငွေစက်ကူအစ်စ်တွေထပ်မံထုတ်ဝေသွားမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကကြေညာထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ4ရက်နေ့လွတ်လပ်ရေးနေ့ကလည်းဘူဂျုံအစံရုပ်ပုံပါတဲ့တထောင်တန်းငွေစက်ကူကိုဗဟိုဘဏ်ကထုတ်ဝေခဲ့ပါသေးတယ်။ဒါပေမဲ့တထောင်တန်းငွေစက်ကူထုတ်ဝေဖြန့်ချီပြီး9လကျော်လာပြီမဲ့ဈေးကွက်ထဲမှာအဲ့ဒီတထောင်တန်းအစ်စ်ကိုရောင်းဝယ်သုံးစွဲမှုကမရှိသလောက်ပါပဲ။ပုံကိုကန်တော့ကန်မှုတဲ့ဘယ်ဝင်လဲခုထက်တော့မရောက်ဘူး။တရရလာရောက်တယ်အဟိုတော့တောင်းလို့နော်ဘုကျုပ်တို့ကဖြစ်ဖြစ်လို့ဒန်းလက်ခံပြီးကြီးကြတော့သူ့ပြပန်ကပဲဆိုတော့တော်တချို့လည်းနေဝေးတော့လေလူကျင်တဲ့သူတို့ကသူ့ကိုပြေးလိုက်တော့ကုန်ဖြန့်ပြီးတဲ့ဘောကဦးတဲ့ထဲမှာတော့တရရပဲရောက်ဘူးလေအဲ့တရတော့နိုင်ပိုင်းမဲခံပြည်သူတွေအနေနဲ့ဘုကျုပ်ရုပ်ပုံပါတထောင်တန်းအစ်စ်ကိုတစိမ့်ကောင်းစုကြတယ်လို့မျိုးတံမိုးထားစရာပစ္စည်းတစ်ခုလို့သာအမှတ်တရတိမ့်ထားကြတော့တွေ့ရပါတယ်ဘဟုဘန်ကငွေဆက်ကူအဟောင်းနေရာမှာအစားထိုးသုံးဆွဲဖို့အတွက်ဘူဂျုံရုပ်ပုံပါတထောင်တန်းငွေစက်ကူအစ်စ်ကိုတဖြည်းဖြည်းချင်းထုတ်ဝေသွားမယ်လို့ကြေညာထားခဲ့ပေမဲ့ငွေကြေးဖောင်းပွားမှုမရှိအောင်လှုပ်ဆောင်နေရတာဖြစ်နိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာစိုးထုံးကသုံးသပ်ပါတယ်။ငွေစက်ကူအစ်စ်ထုတ်တယ်ဆိုတာနှစ်ပိုင်းရှိတာပေါ့။တစ်ကတော့သူက budget လိုအပ်ချက်အရငွေစက်ကူထပ်ထုတ်မယ်ပေါ့။အဲဆိုတော့လိုအပ်ချက်လောက်သူထွက်လာမှာပေါ့။နံပါတ်နှစ်အချက်ကတော့အဲ့လိုမျိုးဟိုလိုအပ်ချက်အရထုတ်မယ်ဆိုရင် budget လိုငွေပြရတယ်ဆိုထုတ်တယ်ဆိုရင်တော့သူကငွေကြေးဖောင်းပွားမှုဖြစ်နိုင်တာပေါ့။နံပါတ်နှစ်အချက်ကတော့ဟောင်းနေပေါ့ဟောင်းနှဲနဲ့ဟောင်းပဲပြန်လဲဖို့ထုတ်တာပေါ့နော်အဲ့ဒီပမာဏပေါ့ဟောင်းနဲ့ဟာဆိုပါဆို1ဘီလီယံဟောင်းနေအဲ့1ဘီလီယံအစားတို့ထုတ်တယ်ပေါ့ဒါလည်းဆိုတော့ကျွန်တော်တို့ကဘတ်ဂျက်လိုအပ်ချက်သိပ်ပြဿနာမရှိဘူး inflation သိပ်မရှိဘူးငွေဖောင်းဖို့နေရတာပေါ့နော်ဆိုတော့ကျွန်တော်တော့အဲ့လိုမျိုးထိန်းထုတ်တဲ့သဘောပေါ့ဒါကြောင့်ငွေဆက်ကူအစ်စ်တွေပြည်သူတွေကြားမှာတုံးဆွဲမှုမရှိပဲနောက်ထပ်ဘူဂျုံအစံရုပ်ပုံပါတဲ့ငွေဆက်ကူ900ရန်ထုတ်မဲ့အပေါ်မှာသိပ်ပြီးမထူးနိုင်ဘူးလို့ရွှေလင်းမန်းစားတောက်ဆိုင်ပိုင်ရှင်ဒေါခင်မျိုးကပြောပါတယ်900ရန်ထပ်ထုတ်တယ်အခုတထောင်တန်းလိုပဲတိတ်ပြီးတော့မှဟိုသုံးဆွဲတာတွေမရှိဘူးအဲ့လိုမျိုးဆိုတော့ထုတ်တာရရင်မထူးခြားဘူးလို့ထင်တာပဲလေတကယ်ရေထုတ်တဲ့ဆိုရင်အဆန်ကိုအားလုံးလက်ထဲမှာရှိဖို့လိုအပ်တယ်လေအခုဆိုအမတို့တော့မှတိန်းတာကိုမှ3-4ရက်လောက်ပဲရှိတယ်အခုကဘိုးချုပ်ကိုချက်တော့တိန်းတာပါဘောနော်လက်ရှိသုံးဆွဲနေတဲ့ချင်းသေးပုံပါငွေဆက်ကူအားလုံးနေရာမှာနိုင်ငံခေါင်းဆောင်ပုံပါတဲ့ငွေဆက်ကူတွေပြောင်းလဲသုံးဆွဲနိုင်မှုကအချိန်ယူဖို့လိုတယ်လို့ကုန်ကြစေရှိတာကြောင့်ဘတ်ဂျက်လွန်ငွေပြနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာစိုးထွန်းကပြောပါတယ်။တချင်းလက်ရှိဒီဟိုခြေနေပုံပါတဲ့ဒစိဟိုပတ်စံနေရာတုံးနေရာလေကောင်းနေရာရှိတော့အားလုံးလည်းကုန်ကြစေရှိတယ်ခုနကကျွန်တော်ရှင်းပြတာပါလေဘတ်ဂျက်လွန်ငွေပြလာနိုင်တယ်။နောက်ငွေကြေးရအများကြီးထွက်လာတဲ့အခါကျရင်လူတွေမှာဒါ inflation ဖြစ်တဲ့ကုန်စင်တုံးတွေတက်လာနိုင်တဲ့အနေအထားရှိတယ်။ရုပ်တရည်ကြီးအားလုံးတော့ကျွန်တော်ထင်တယ်လဲလို့မလွယ်သေးဘူးမြင်ပါဘူဂျုံအောင်စံပုံပါတဲ့တစ်ချက်တန်၅ချက်တန်10ချက်တန်နဲ့100ချက်တန်ငွေစက်ကူတွေကို1958ခုနှစ်နဲ့1965ခုနှစ်တည်းမှာရိုက်နှိပ်ထုတ်ဝေခဲ့ပြီး1994ခုနှစ်မှစကချင်းသိပ်ပုံငွေစက်ကူတွေစတင်ရိုက်နှိပ်ထုတ်ဝေခဲ့တာဖြစ်ပါတယ်ခင်ဗျာ